ရှမ်းပြည်နယ်တောင်ပိုင်းကလောမြို့နယ်ဟဲဟိုကျွော်အုပ်စုကိုဟဲဟိုမြို့အဖြစ်ပြောင်းလဲတိုးချဲ့သတ်မှတ်ဖို့ရှမ်းပြည်နယ်လွှတ်တော်ကစက်တင်ဘာလ20ရက်နေ့မှာအတည်ပြုဆုံးဖြတ်လိုက်ပါရတယ်။စက်တင်ဘာလ29ရက်နေ့ကကျင်းမာပြုတ်တဲ့ဒုတိယအကြိမ်ရှမ်းပြည်နယ်လွှတ်တော်တတိယပုံမှန်အစည်းအဝေးပထမအကြိမ်မှာကလောမဲဆန္နာနယ်မှာလွှတ်တော်ကိုယ်စားလှယ်ဦးတန်းထိုက်ကအဆိုကိုတင်သွင်းခဲ့ခြင်းဖြစ်ပြီးဒုတိယနေ့စက်တင်ဘာလ20ရက်နေ့မှာအဲ့ဒီအဆိုကိုလွှတ်တော်ကိုယ်စားလှယ်နှုတ်ဦးနဲ့လုံးချုံရင်းနဲ့နေဆက်ရဲရောင်ကြီးတို့မှထောက်ခံဆွေးနွေးခဲ့ကအတည်ပြုဆုံးဖြတ်လိုက်တာပဲဖြစ်ပါရတယ်။ရှမ်းပြည်နယ်တောင်ပိုင်းဟဲ တို့ရွာအဆူသည်မြို့မဖြစ်သေးတော့လဲမြို့ area အဖြစ်သတ်မှတ်ပေးရသည်မှာကြာပြီဖြစ်ကြမိုင်း ဒေသမ၄၄မိုင်အေက913ဒသမ913အေကသတ်မှတ်ထားပြီးကြီးရွာအုပ်စုရွက်ွက်9ရွက်ွက်နဲ့ကြီးရွာ6ရွာအိမ်ခြေ3383လုံးအိမ်ဆောင်စု3535ဆုလူဦးရေ15402ဦးရှိကြောင်းသိရပါတယ်ဟဲဟိုးဒေတာသည်စိုက်ပျိုးရေး99ရခိုင်လုံးလောက်ကင်ကြကဂုံဝွန်လုံးပြေအမျိုးအစားသည်အရှိတော်အရှာမှာအင်မတန်ရှားပါးပြီးတော့ဟဲဟိုးဒေတာတွင်သာတွေ့ရကြောင်းဒေတာထုတ်ကုန်တွေကိုတနင်္ဂနွေလုံးတင်ပို့နေကြ မျိုး بوا ချံသူတည်တနာချက်များဆက်မှုတက်လောက်ရှိမြင်းမွေမြွေလုံငန်းဟာမြန်မာပြည်တွင်းအခုတဲတာရှိသောလုပ်ငန်းဖြစ်ကြ။ဟဲဟိုးလေဆိပ်ဒီခီးတဲ့အစင်းတက်အများဆုံးလုပ်ငန်းကြောင်းနိုင်ငံတကာလေဆိပ်ဖြစ်လာမှာဖြစ်တဲ့ဖြင့်ဟိုတယ်လုပ်ငန်းတွေကိုလည်းစတဲ့စောင်းရက်တော်မီဖြစ်ကြ။စီးပင်းသားရေးပကြံဝင်များကိုတုံးဆွဲရတွင်လဲမျိုးအနည်းငယ်တုံးဆွဲနေသည်မှာကြာမြင့်နေပြီဖြစ်ကြ။အဆူမှာတင်ပြခဲ့တာပဲဖြစ်ပါတယ်။ လုံးချိုးကြီးနဲ့နက်ဆက်ကြီးရဝွင့်ကြီးဘိုးမူးကြီးစုမူးအောင်ကအဆို့ကိုအခုလိုပဲထောက်ခံဆွေးနွေးခဲ့ပါရယ်ပြည်နဲ့ခိုင်မြို့အမိပြောင်းလဲရန်နိုင်ငံတော်သမတထံတင်ပြပြီးနိုင်ငံတော်သမတမှလိုအပ်သလိုစီမံဆောင်ရွက်ရန် ပါးစိအုပ်ချုပ်ပုံအခြေခံအုပ်ရေမှာပြသထားတာကြောင့်တက်ဆိုင်ရာမျိုးနဲ့ထွေထွေအုပ်ချုပ်ရေးမှုမှာအမှုတွေပြေဆုံးသွားတိဆောက်ထားပြီးခိုင်ရင်ထွေထွေအုပ်ချုပ်ရေးတို့အစစ်အစစ်တင်ပြရကရှမ်းပြည်နယ်ဝကြီးချုပ်ထောက်ကန်ချက်ရပါကနိုင်ငံတော်တမန်တော်ရုပ်ကိုဆက်လက်အစိုးပြတင်ပြပေးသွားမည်ဖြစ်ကြောင်းအဆိုကိုထောက်ကန်ဆွေးနွေးခဲ့တဲ့ဗိုလ်မူးကြီးစွမိုးအောင်ကပြောကြားခဲ့ပါ